ဒီနေ့ဆင်ကာပူရဲ့ဒေါ်လာ၂၀၀၀ကျပ်ကိုကိုရိုနာဗိုင်းရပ်စ်ကရောဂါကြောင့်လေးလာကြာပိတ်ပြီးတဲ့နောက်အခုအခါပြန်လဲဖွင့်လှစ်လိုက်ပြီဖြစ်ပါတယ်။ခီးသွားဧည့်သည်တွေအကြားလူချင်းခက်ခွာခွာရှိစေဖို့ရဲတိုက်တာဝန်ရှိသူတွေကပရဝံအတွင်းလာရောက်လဲပတ်သူအရေးအတွက်ကိုကန့်သတ်ထားပါတယ်။စကော့တလန်ရဲ့သမိုင်းဝင်ပတ်ဝန်းကျင်ဆိုင်ရာအမှုဆောင်အရာရှိအဲလစ်ပတ်တာဆင်ကရဲတ